တကြံရောက်တော့မှဆိုတော့ခေါင်းနေအယောင်ပြောင်းနေမှာလားဘလောက်ပြောင်းပြောင်းဒီတယောက်ကိုတော့မိမှာမဟုတ်ခေါင်းကနေလေဘင်းကြီးအယောင်တင်ထားတာဒါကမြင်းပူလေးတွေကွာလူရမ်းရင်နဲ့ဘယ်နေရာကိုင်စိတ်မစိုးကိုလည်းရောက်တုံးလေးမြင်းဖင်ကိုင်းမှုတွေရှိအောင်ကိုင်ခဲ့လိုက်တယ်အခွင့်အရေးယူလို့မြင်းဖြစ်သွားလားမသိကိုတက်သွားတဲ့မျက်တောင်ဒူးတက်တောင်ငှက်ရဲ့မျက်တောင်ကအရန်လှနေလို့ပိုခံစားရတယ်အရန်ချေနေလို့ခံစားလို့မြင်းမြလှည့်ထွက်ခဲ့လိုက်တယ်အမေသူ့နာမည်လေးကနွားနောက်တယ်တို့ရန်ကုန်မှာတော့မောင်လေးပဲခေါ်တယ်ဒါကတော့ဝက်လေးမျိုးဝက်နဲ့ဘာကွာမလဲဆိုတော့ hair style ပဲတပင်နောက်ပြောင်ကျဲမလို့ပဲဖြုံနေတာဒီတကောင်ပေါ့စကားတွေအများကြီးမပြောတော့သူများသားသမီးနေဘူးစားလုံတဲ့စတိုင်ကိုရှိုးနေဘူးစားလုံတဲ့စတိုင်ကိုရှိုးအချို့တစုံတစ်ယောက်ကတော့တယောက်တည်းပေါ့အချို့နှစ်စုံနှစ်ယောက်ကတော့နေပူနေတော့ဖဲ့ဖို့ဖော်ရှိတယ်ဒါကတော့ရင်ပူနေလို့အေးဝဲတောက်တာတောက်တဲ့အေးက3000မို့လို့ရင်စို့ပြီးတော့မနှဲပြန်မျိုးချနေဒီကောင်လေးကနာမည်ကဆောက်လိတ်တဲ့ဒါလေးကကျတော့စီးချိုလိတ်ဒီကောင်ချိုးမစောင်းနဲ့တူတယ်တရုတ်ကစွန့်မှုခုံမြောက်ပင်စီယူပြီးမြန်မာပြည်မှာလာလောက်ကင်စားနေလို့ခံစားရတယ်ဒါကတော့မြောက်ကလေးနဲ့အမတ်တမဲ့ရနဲ့မတ်တရလူရောတိရစ္ဆာန်ကိုဝေဖန်ပြီးမှကျမပြန်ပါပြီ